မင်္ဂလာပါကျမနေပါ DBB ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ကြီးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းထဲမှာခိုးလုံနေစားတဲ့ရိုဟင်ဂျာတွေကလွန်ခဲ့တဲ့9နှစ်ကအဖြစ်အပျက်ကိုမမေ့နိုင်သေးတဲ့အနေနဲ့ရောလက်ရှိရိုဟင်ဂျာတွေရဲ့အခြေအနေကိုမိမောင်းထိုးပြတဲ့အနေနဲ့ပါမနေ့ကဆန္ဒပြခဲ့ကြပါတယ်ညီငယ်သတင်းပေးပို့ထားတာပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းမှာရှိတဲ့လူကြီးပဏ္ဏတစများပြတဲ့ဒီဒုက္ခသည်စခန်းဟာကမ္ဘာအကြီးဆုံးဒုက္ခသည်စခန်းဖြစ်ပါတယ်2019ခုနှစ်တုန်းကတက်မတော်ကနယ်မြေရှင်းလင်းရေးဆိုပြီးအကြီးစားဆက်ဆင်ရေးတွေလုပ်ခဲ့တာကြောင့်ထွက်ပြေးလာကြသူတွေလည်းဖြစ်ပါတယ်2019ဩဂုတ်လမှာပဲမြန်မာစစ်တပ်ဟာရိုဟင်ဂျာလူမျိုးတွေပေါ်ရက်ဆက်ကြမ်းကြုတ်တဲ့ဆက်ဆင်ရေးကိုဆောင်ရွက်ခဲ့ပြီးကျေးရွာတွေကိုဖျက်ဆီးတာအထမပြုကျင်တာနှိစက်တာတွေနဲ့အကြီးစားကြမ်းဖက်တာတွေကိုကျူးလွန်ခဲ့ပြီးထောင်ပေါင်းများစွာရှိတဲ့ရိုဟင်ဂျာမျိုးသားမျိုးသမီးတွေကလေးငယ်များစွာတို့ကိုတတ်ဖြတ်ခဲ့တာအခုသတင်းပတ်မှာ၅နှစ်ပြည့်တာဖြစ်ပါတယ်ဒုက္ခသည်စခန်းမှာခိုးလုံနေတဲ့ရိုဟင်ဂျာတွေကစစ်တပ်ဟာရိုဟင်ဂျာတွေပေါ်လူမျိုးတုံးတတ်ဖြတ်မှုဂျီနိုဆိုက်ကျူးလွန်ခဲ့တယ်လို့ပြောပြီးတရားမျှတမှုအတွက်တောင်းဆိုဆန္ဒပြကြပါတယ်ဒီနေ့ဆန္ဒပြတာက2019လောက်ကမြန်မာစစ်တပ်ကရိုဟင်ဂျာတွေကိုလူမျိုးသုံးတပ်ဖြတ်ခဲ့တယ်။ကျမယောက်ျားနဲ့တခြားလူတွေကိုလည်းတတ်တယ်။ကျမတို့လည်းမရင်းကျင်တယ်။ကလေးတွေကိုလည်းတတ်ပြီးတော့မိဘုံနဲ့ချိန်ခဲ့တယ်။တူလော်လေရဲအွန်တာလမတဲ့အွန်ကျွန်တော်တို့တရားမျှတမှုလိုချင်တယ်လွန်ခဲ့တဲ့9နှစ်တုန်းကလည်းကျွန်တော်တို့ဒီတိုင်းပဲကဘာကူတောင်းဆိုခဲ့ပါတယ်ဘသူမှလည်းနားမထောင်ခဲ့ကြဘူးဒီနေ့လည်းကျွန်တော်တို့တရားမျှတမှုကိုထပ်ပြီးတော့တောင်းဆိုနေတယ်ဆိုတာကိုကဘာကြီးကိုသိစေချင်တယ်ဒုက္ခသည်စခန်းကရိုဟင်ဂျာတွေနေရပြန်ကျင်ကြတဲ့အကြောင်းလဲပြောကြပါတယ်ဂုံတိတ်ခါရှိရှိဘေးကင်းကင်းလုံလုံခြုံခြုံဆိုရင်မြန်မာဘက်ကိုပြန်ကျင်နေကြတယ်လို့လည်းဆိုပါတယ်ကျွန်တော်တို့မြန်မာပြည်ပြန်ဖို့အသင့်ပါပဲဒါပေမဲ့ကျွန်တော်တို့ကိုနိုင်ငံသားအခွင့်အရေးပေးရမယ်ဒါကိုသဘောတူရင်ကျွန်တော်တို့ချက်ချင်းပြန်မယ်ဘင်္ဂလားဒေ့ရှ်ကကျွန်တော်တို့နိုင်ငံမဟုတ်ဘူးကျွန်တော်တို့ဒီမှာလည်းမနေချင်တော့ဘူးမြန်မာပြည်ပြန်ရင်လည်းဒုက္ခသည်စခန်းထဲမှာပြန်ပြီးတော့မနေချင်ဘူးကျွန်တော်တို့အိမ်ကိုပဲကျွန်တော်တို့တန်းပြန်ချင်ပါတယ်ရိုဟင်ဂျာတွေပေါ်စစ်တပ်ကကြမ်းဖက်ခြင်းအားနည်းပြီးထိမ့်မှန်အနေနဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာဌာနကွဲ UNHCR ကပြန်ကြားစာမှာရိုဟင်ဂျာတွေခုခုရမဲ့ဖြစ်ကနေလူငင်းဖို့နဲ့မြန်မာနိုင်ငံကိုငြိမ်းချမ်းစွာပြန်နိုင်ရေးအတွက်နိုင်ငံရေးဆွေးနွေးညှိနှိုင်းတာတွေကိုပို့ပြီးအားစိုက်လှုံ့ဆော်ကြဖို့လဲတိုက်တွန်းထားပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဂျေဘလင်ကန်ကလည်းမြန်မာနိုင်ငံမှာစစ်တပ်ရဲ့တပ်ဖြတ်ခံခဲ့ရသူတွေအသက်ရှင်ကျန်ရစ်ခဲ့သူတွေအားလုံးနဲ့တသားတည်းရှိပြီးရိုဟင်ဂျာတွေနဲ့မြန်မာပြည်သူတွေအတွက်တရားမျှတမှုရှာဖွေရေးနဲ့တာဝန်ယူမှုတာဝန်ခံမှုရှိစေရေးအတွက်တနိဋ္ဌာန်ချလှုပ်ဆောင်သွားမယ်လို့လည်းဆိုပါတယ်ဥရောပသမဂ္ဂကိုစားအထူးကိုယ်စားလှယ်နဲ့ဩစတြေးလျကနေဒါနော်ဝေးဗြိတိန်နဲ့အမေရိကန်နိုင်ငံတို့ကနိုင်ငံသားဝန်ကြီးတွေကပူးတွဲဒေါ်လာထုတ်ပြန်ကြမှာတော့မြန်မာစစ်တပ်ကရိုဟင်ဂျာတွေပေါ်ကျူးလွန်ခဲ့တဲ့ရက်စက်တဲ့ရာဇဝတ်မှုအပေါ်အပြည်ပြည်ဆိုင်ရာတရားရုံး ICJ ကစစ်ဆေးနေတဲ့အမှုကိုထောက်ခံကြောင်းနဲ့ရိုဟင်ဂျာတွေနေရက်ကိုလုံခြုံစွာနဲ့ဂုံတိတ်ခါရှိစွာနဲ့ဆန္ဒအလျောက်နေရက်ပြန်နိုင်ရေးအခြေအနေတွေဖန်တီးပေးဖို့တောင်းဆိုထားကြပါတယ်ကျွန်တော်ညီငယ်ပါခင်ဗျာကတက်မတော်ရဲ့ရက်ဆက်ကြမ်းကြုတ်တဲ့စစ်စင်ရေးကြောင့်ရခိုင်ပြည်နယ်တွေကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခိုလုံသွားတဲ့ရိုဟင်ဂျာတွေဟာတင်းချီရှိပါတယ်။တချို့ကလည်းမရေရာတဲ့ပြည်တော်ပြန်ခရီးကိုဒုက္ခသည်စခန်းတွေကနေထိုင်မဆောက်နိုင်တော့တဲ့အတွက်စွန့်စွန့်ဆဆခရီးထွက်ရေးအသက်ဆုံးသွားသူတွေလည်းရှိပါတယ်။ကံကြမ္မာဇိုးနဲ့ကြုံရတဲ့မိသားစုတစုကြောင့်ကိုတော့ဟန်နာကပြောပြပေးမှာပါရှင်။ဇွန်လလယ်လောက်ကတတိယနိုင်ငံထွက်ဖို့ဆိုပြီးဘင်္ဂလားဒေ့ရှ်တောင်ပိုင်းရိုဟင်ဂျာဒုက္ခသည်စခန်းကနေထွက်သွားတဲ့14သစင်းပင်လယ်ချမ်းမှာနစ်မြုပ်ခဲ့ပါတယ်။ဒီချိန်မှာဟာစီနာဘီကန်ရဲ့အသက်16နှစ်ပဲရှိသေးတဲ့တားငယ်လည်းပါသွားပြီးတည်သလားရှင်ကလာကုကြည့်တီးရသေးပါဘူး။အခုတော့ဒီဒုက္ခသည်စခန်းထဲမှာတော့ဟာစီနာနဲ့အတူတူတာတီတာဟာတို့ပဲကြံရစ်ပါတယ်။
အားမဘာချီလန်နေတင်နာကျွန်တော်မိသားစုမှာအမေပါမ၃ယောက်ပဲရှိတယ်လေအဲကျွန်တော်အဖေကဒီမှာပြန်မဆုံးနေတိတ်မကြခင်တုန်းကကျွန်တော်ညီအစ်ကိုတောက်သွားတယ်အဲနောက်မှသိရတာကသူ့တင်ငွေချင်းတွေနဲ့သူတခြားနိုင်ငံကိုတောက်ဖို့တောက်သွားတာလေအဲကျွန်တော်တို့အမျိုးတယောက်တည်းစီထဲမှာပါသွားတယ်သူကတော့တောက်သွားတာပေါ့အဲကျွန်တော်ညီကတော့နေမျိုးတစ်ထဲပါသွားပြီးပျောက်သွားတယ်လို့ပြောတာပါပဲဘာရတဲ့နမ်ဘူတနာမရှိဒီဖန်လာမသေးသေးတယ်သူအဆောင်သူ့ဘဝသွားနေဟောမထောင်းနေကျမတာလေးပြောက်သွားတာတနေ့နဲ့လာရှိပါကြီးဒီမြုပ်တက်ထဲပါသွားတယ်လို့ပြောတယ်အခုတိတော့ပြန်မတွေ့တော့ပါဘာဖာမဖာဆက်ကတော့တော့ဖာမဆနာဟုံးမှုရိုဟင်ဂျာဒုက္ခသည်တွေကြားထဲမှာဒီလိုဇလန်းမျိုးတွေကမဆန်ပါဘူးပိုကောင်းတဲ့ဘဝကိုရဖို့လူရလွတ်ကြောင်းစူးစမ်းရင်ကန်ဆိုးသွားကြသူတွေဒီနေ့ထဲမှာအများကြီးရှိပါတယ်ရိုဟင်ဂျာဒုက္ခသည်တွေဟာမလေးရှားကိုဥတီသွားကြရင်ကန်ဆိုးရင်ပင်လယ်ထဲမှာလေမြုပ်ပြီးအသက်ဘေးကြုံကြရပါတယ်ဘင်္ဂလားဒေ့ရှ်တောင်ပိုင်းကဒုက္ခသည်စခန်းတွေမှာရိုဟင်ဂျာတပ်တန်းကြော်ခုလုံနေကြပါတယ်။ဒီဒုက္ခသည်တွေဟာ2019ခုနှစ်စစ်တပ်ရဲ့ရစ်ဆက်တဲ့စစ်စင်ရေးကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကချွတ်ပြီးခုလုံလာရသူတွေအများစုဖြစ်ပါတယ်။ရွာကိုမိရှုလူတွေကိုအစုလိုက်အပြုံလိုက်ကြက်ဖြက်မြို့သမီးနဲ့ကလေးတွေကိုပါကြက်ဖြက်နိုင်ထက်စီနင်းပြုလုပ်ခဲ့တဲ့စစ်တပ်ရဲ့လုပ်ရက်တွေကိုလူမျိုးတုံးတက်ဖြတ်မှုဂျီနိုဆိုက်လုပ်ဖို့ထိရွေချက်ရှိတယ်လို့ကုလသမဂ္ဂကပြောပါရယ်မြန်မာစစ်တပ်ရဲ့ဒီအကြမ်းဖက်လုပ်ရတဲ့နယ်ပတ်သက်လို့လဲမြန်မာနိုင်ငံဟာနယ်သာလန်နိုင်ငံဒီဟိတ်မှာရှိတဲ့နိုင်ငံတကာတရားရုံး ICC မှာတရားစွဲခံထားရပါတယ်ကျွန်မဟန်နာပါ DPP ရုံးမြင့်တကြားရဲ့နောက်ဆုံးချိန်ဒီစူစီရရှိထားတဲ့တရင်တွေကိုတင်ဆက်ပေးခဲ့တာပါကျွန်မနေရွာအားလုံးကိုကျေးဇူးတင်ပါတယ်ရှင်